အော်တနေ့မှအငြိမနေရအောင်ခန္ဓာကြီးကနှိပ်ဆက်မထားဘူးလားနှိပ်ဆက်ထားလို့လည်းပဲအိုးကိုယ့်ရဲ့တန်တန်မှာညောင်းနေကြိုက်တယ်ထိုင်လို့ညောင်းတော့ထပြရတယ်ထလို့ညောင်းတော့တွားပြရတယ်တွားလို့ညောင်းတော့လှက်ပြရတယ်စားလို့ဖြည့်ရပြန်တယ်ဖြည့်တော်လေဒုက္ခအော်ပြည့်ပြန်တော့လေဒုက္ခစားပြန်တော့လေဒုက္ခဘယ်ဟာမြန်းကောက်လဲမီးရင်တခု့မှမကောက်ဘူးဒီခန္ဓာကိုယ်ကြီးကအမြဲတမ်းပြေးလွှားရုန်းကန်နေရတဲ့နှိပ်ဆက်မှုတွေကမခံရဘူးလားကိုင်ရပုတ်ကိုနားတယ်ကျင်းတယ်ကြိုက်တယ်ခဲတယ်စုတယ်အောက်နယ်ဆိုတဲ့ကိုယ်တွင်းကောင်ကမနှိပ်ဆက်ဘူးလား ပြင်ပကရာတိဥရုကနဲ့အေးလွန်းလွန်းခံရပြန်ပြီပူလွန်းလွန်းခံရပြန်ပြီအေးတန်းကနှိမ့်ဆဲလို့ခံရတယ်ပူတန်းကနှိမ့်ဆဲလို့ခံရတယ်ခိညာပုပ်ကိုကိုအမြင်မပြန့်နှိမ့်ဆဲတက်လို့ခံနေရတာဟာယနေ့ခံတာရတဲ့ပုံကိုယ်တိုင်းမကြုံလားကြုံလားတမြင်ရင်ဇရာဆိုတဲ့တရားလက်တွင်မှနေရတဲ့အခါမှာဒဇက်ကလေးမှမတက်တာတလို့သူ့ရဲ့နှိမ့်ဆဲမှုကိုခိညာပုပ်ကိုကခန္ဓာကနှိမ့်ဆဲတာလဲခံရတယ်ပြင်ပကနှိမ့်ဆဲတဲ့များကိုလဲခံနေရတယ်ဒီကြားထဲမှာအူချင်းတရားရဲ့ဖိစီးမှုကြောင့် ခန္ဓာကိုယ်ကြီးဟာအထိုင်ထလည်းမကောင်းနုနယ်နေတဲ့အသားအရေလေးတွေရင့်ရော်ပြီးတော့ပြည့်စည်လာတယ်။ပျင်းနေရည်တွေတွန်လာတယ်။သွားတွေကျိုးနားတွေခြင်ခါးတွေကိုင်းပြီးတော့မျက်လုံးတွေမွဲတဲ့အထည်ကိုလည်းအရိုက်နဲ့အထူထောင်းရဲ့နှိမ့်ဆက်မှုအောက်မှာခံတာရတဲ့ပုံကိုယ်တဲ့မလွတ်အောင်မခံရဘူးလားခံရလား။ကဲတမ်းမြင့်ရင်အနှိမ့်ဆက်ခံသက်သက်နဲ့ဇရာလဲ့တွင်းမှာနေရလို့လေဘာသစ္စာဒုက္ခသစ္စာဇာတိလည်းဒုက္ခသစ္စာဇရာလည်းဒုက္ခသစ္စာ แกดีกနေပြီးတော့နောက်ဆုံးတည်တဲ့အထီကိုခံလဲရတဲ့မရဏလက်တွဲမှာကောမသက်ဆင်းရအောင်လားဒါကြောင့်တရဝါတွေပြည့်စည်ဆုံးရှုံးတည်ပွဲဝင်ရတာလည်းဒုက္ခမဟုတ်ဘူးဒုက္ခလို့ဘုရားကဟောတဲ့မရဏံပြဒုက္ခသစ္စာကောမပေါ်သွားအောင်လားလဲလို့ဆိုရင်ဇာတိလဲဘာသစ္စာဇရာလဲဘာသစ္စာမရဏလဲဘာသစ္စာအဲ့လိုဆိုရင်ဇာတိဇရာမရဏဆိုတဲ့တရားတွေဟာဒုက္ခเนี่ยစမେဒုက္ခเนี่ยနေရမେဒုက္ခเนี่ยအဆုံးသက်တယ် ခန္ဓာရတဲ့ပုံကိုယ်တိုင်းမှာလူချမ်းသာလဲဘယ်ကဆာဇာတိကဆာဘာသူနဲ့နေရမလဲဇရာနဲ့နေရဘာသူလက်တွဲမလားလမ်းဆုံးမလဲမ ரண လက်တွဲမလားလမ်းဆုံးမယ်နတ်ချမ်းသာပြမချမ်းသာလဲပဲဇာတိကဆာမယ်ဇရာနဲ့နေရမယ်မ ரண လက်တွဲမဆုံးတတ်မယ်ဆိုတော့ဇာတိအဆတ်ဘာသစ္စာဒုက္ခသစ္စာမ ரண ဇရာဆိုတဲ့အလဲမနေရတော့လည်းဘာသစ္စာမ ரண လမ်းဆုံးတော့လည်းဘာသစ္စာအဆတ်အလဲဆုံးဒုက္ခနဲ့အဆတ်ဒုက္ခနဲ့နေဒုက္ခနဲ့အဆုံးတတမှာလို့ဘယ်နေရာကောင်းတာပါတော့ ဘယ်နေရာမှာကောင်းတာမပါတာကိုယနေ့တို့တွေကဘာကိုသဘောကြရတယ်ဆိုတာကိုအပြည့်ဆံမြရတဲ့အတွက်ဖခင်ကအပြည့်ဆံပြေးတာကိုယနေ့တတော်စင်များကိုဖခင်ပြိဋိနိဗ္ဗာန်ပြုတ်သွားတော်လဲပဲဖခင်ရဲ့တရားဟောကြားခဲ့တဲ့ဓမ္မကြီးကိုတန်ခတော်ရှင်မြတ်ကြီးကအစဉ်ဆက်လက်ဆောင်းလျှောက်ထိမ့်သိမ်းပြီးတော့မှအခုလို့ပြန်ပြီးတော့ဟောပြောပြတတ်တဲ့အတွက်ကြောင့်မလို့နာကြတဲ့မိမိတို့ရဲ့ဉာဏ်နဲ့မှာလင်းသွားတဲ့သဘောကမရှိဘူးလားကြည့်တလို့ဆိုရင်ပရိသတ်သမုပ္ပအစအလယ်ဆုံးတဲ့ဝေဖန်တော်လဲ ကောင်းတာတစ်ခုမှမတွေ့ရဘူးခန္ဓာအစဉ်เนี่ยပြတော့လည်းအစားလည်းမကောင်းအလဲလည်းမကောင်းအဆုံလည်းမကောင်းဆိုတာမပေါ်သွားဘူးလားအဲ့လိုပေါ်သွားပြီဆိုရင်တို့ရခဲ့တဲ့ဘဝအကြည့်ဒီတခါချလားဒုက္ခတွေလားနောင်ရမှာလည်းတခါလားဒုက္ခတွေလားအဲ့ဒီဒုက္ခမှန်သမျှကိုကံလို့ရင်မရဘူးလားရမလားအတိတ်ကကံပြစ်ချလို့ဒုက္ခတွေရောက်ခဲ့ပြီအဲ့ဒါကိုမသိလို့ကံနေပြန်လို့ရင်ဒုက္ခပြန်မရဘူးလားရမလားကြည့်ဒုက္ခမှန်သမျှကိုဘသူကပြေး ကံကပေးတာဘသူကပေးလဲကံကအဲ့ဒီကံဒီမန္တမရကိုယနေ့တောစဉ်မြတ်ကပြစ်စုံပံရဲ့ဒုက္ခတွေကိုမသိရင်ဘသူကလာမလဲတဏှာအဲ့တဏှာလာရင်ဆွဲရတဲ့ဥပါဒံကိုမလာဘူးလားကြည့်စိုးစားတဲ့ကံဒီကောမပေါ်ဘူးလားဒီကံမန္တမရကိုဘသူအုတ်ထုတ်ပြီးလုတ်လဲမေးရင်တဏှာအုတ်ထုတ်ပြီးလုတ်လိမ့်မယ်ဘသူလုတ်လဲတဏှာအုတ်ထုတ်ပြီးလုတ်တဲ့ကံဒီမန္တမရဒုက္ခကြောက်တဲ့ပြန်မကြဘူးလားဒါမြင့်ဒုက္ခမန္တမရကိုလုတ်ပေးတဲ့တရားကံကိုယနေ့ဖော်ထုတ်ကြရအောင်ဆိုတော့ ကံကိုနောက်ပြန်ကံကိုနောက်ပြန်ဥပါဒံဥပါဒံစိမံတနာဥချုပ်တိစိမံတနာဥချုပ်တိကံကိုနောက်ပြန်ကံကိုနောက်ပြန်ဥပါဒံဥပါဒံစိမံတနာဥချုပ်တိစိမံတနာဥချုပ်တိယနေ့မိမိတို့တွေဟာဒီဒုက္ခနဲ့ဒုက္ခအလဲလဲလောက်ပြီးဘဝတက်တန်းကြီးယနေ့တန်အောင်ရှင်းခဲ့တဲ့ဒုက္ခ မဆုပ်နိုင်တဲ့ဘဝဇိုးကြီးကိုတို့ဘာကြောင့်များကြုံတယ်လဲမေးရင်간နေလုတ်ခဲ့လို့ဒီ간ကိုဘသူအုပ်ချုပ်လဲမေးတော့တဏ္ဏဘသူအုပ်ချုပ်လဲဒါမြင့်တဏ္ဏအုပ်ချုပ်ပြီးလုတ်ခဲ့သမျှ간တွေသည်ဘာရကြောင်လဲမေးတော့ဒုက္ခရကြောင်ဘာရကြောင်လဲကဲဒီလိုဆိုရင်ဒုက္ခဖြစ်တဲ့လက်တွေပေါ်ပြီလားဒုက္ခဖြစ်တဲ့လက်တွေပေါ်ပြီလားဖန်သေးခြင်းတကူခြင်းနဲ့ဆိုင်လား မြမာတရားနဲ့ក៏ស ਾਇ រឡាអីបើទូណេមកမဆိုင်ဘူးហេတဲ့ဒုក္ခមន្តម្យក៏លុបទៅနေတာតណ្ហាឧបាទានកံပြောလိုက်ပါតណ្ហាឧបាទានកံဟ ரி តណ្ហាឧបាទានកံဆိုတဲ့តရား3បាទទីဒုក္ခចောက်ថဲជីពេលတွន់ឆាနေတဲ့តရားនេះស្រីមិនមិនម hẳn ណាអីដូចកចောက်ថဲជីពេលတွន់ឆាနေတာមို့လို့ដូចអចិញដូចកមិនយកខែហូឡា ဤဒုက္ခရောက်တာကိုလုတ်တဲ့သူသည်တဏှာဥပါဒံကံဆိုတော့တို့အတွက်မိတ်ဆွေလားယံသူလားပြောပါပြောပါကဲဒါကြောင့်မလို့တဏှာဥပါဒံတဏှာဥပါဒံကံသုံးတန်ကံသုံးတန်အမှန်ယံသူဖြစ်လေသည်အမှန်ယံသူဖြစ်လေသည်တဏှာဥပါဒံတဏှာဥပါဒံကံသုံးတန်ကံသုံးတန်အမှန်ယံသူဖြစ်လေသည် တဏှာဥပါဒံကံသုံးတန်အမှန်ရံသူဖြစ်လေသည်ကဲတဏှာရယ်ဥပါဒံရယ်ကံရယ်သည်မိတ်ဆွေလားရံသူလားရံသူကဗณယောက်၃ယောက်ရံသူဗณယောက်လေအဲ့ဒီရံသူ၃ယောက်တို့တွေကိုໝွေຫນောက်နေလို့ဒုက္ခຈောက်ແທ້ကြီးໄປအ ཅིག་ ໆຈາກໄປ အဲ premises, ့ဒီဒုက္ခကြောက်တဲ့ချိန်ချိန်ကြခဲ့တဲ့ရံသူ၃ယောက်ကိုယနေ့ဖော်ထုတ်ပစ်လိုက်တော့တဏှာဥပါဒံကန်းလို့မတွေ့ဘူးလားတွေ့သွားပြီလားဒါကြောင့်မလို့ဒီတရား၃ပါးသားလေးရင်တို့ကိုဝိုင်းမှွေနှောက်နေတာဖြစ်လို့ဟောဒီပြစ်ဆုတ်ပံတွေကကြီးလိုက်ပါခန္ဓာ၅ပါးကိုဒုက္ခသစ္စာလို့ဟောပြင်နေယနေ့တတော်စင်မြတ်ကတရဏဆိုတဲ့မျက်စိနားနာလေးကကိုစိတ်ပေါ်ရဌာန၆နေရာမှာမျက်လုံးလေးဖွင့်လိုက်တာနဲ့မျက်စိနဲ့အဆင်းလေးစုံရင်မြင်းတဲ့သဘောလေးမပေါ်ဘူးလားကြယ်ပေါ်လိုက်တာနဲ့ကြည့်ချင်တာကို ကိုကကြည်ရမှာမကြည်ကျင်တာကြည်နေရရင်မကြည်နာဘူးကြည်ကျင်တာလေးကြည်နေရရင်သဘောချနိုင်ပြန်တယ်ဒါမျက်လုံးကမြင်လိုက်ပြန်တော့လည်းဟောကိုမာကမြင်ကရုပ်နာတရားတွေဟာဒုက္ခပဲကွာဖះကဟောပင်နဲ့မြင်လိုက်တာကိုဒုက္ခလို့မသိမြင်လိုက်တဲ့နေရာလေးမှာကိုကြည်နာကိုကြည်နေရလို့သဘောချနိုင်ရင်တဏှာတဏှာလိုက်ရင်ဆွဲလမ်းတဲ့ឧបဒានစူးစားတဲ့ကံယန္တုတွေပြန်မလာဘူးလားယန္တုတွေပြန်လာပြန်ပြီ တကယ်မကြည့်ချင်တာကိုကြည့်နေရရင်ဒေါသမလာဘူးလားအဲ့ဒါဆိုရင်မြင်မြန်ဆန်ဆန်အဲ့ဒါကိုအကြည့်လွှဲပြီးတော့ကိုယ်လုပ်ချင်တာလေးကိုယ်ကြည့်ချင်တာလေးကိုပြန်ကြည့်နေတော့တနာမလာပြန်ဘူးလားဥပါဒံကန်နေလာပြန်ပြီနော်ဒါလို့ဆိုရင်မိတ်ဆွေလားရန်သူလားရန်သူဆိုတာကတတော်စင်မြတ်ကလက်တွဲရမှာလားလက်တွဲဖြုတ်ရမှာလားတနေ့တနေ့လက်တွဲဖြုတ်တာလက်တွဲနေလားကဲနားနဲ့အတန်လေးတိုက်ပြန်ပြီကြားလိုက်တယ်ကြားလိုက်တယ်ဆိုတဲ့ကကိုကြားကျင်တဲ့အတန်ဆိုရင်သဘောကိုကြားလို့ ကိုယ်မကြားကျင်တဲ့တန်ဆိုရင်နားကိုပိတ်ထားလိုက်တယ်။မြင်မြင်စင်စင်အဲ့ဒီအတန်ရဲ့ဝေးတဲ့နေရာကိုသွားလိုက်မယ်။ကိုကြားကျင်တဲ့တန်လေးသွားပြီးတော့နားထောင်လိုက်မယ်။တဏ္ဍာပြန်မလာဘူးလား။ဒါမြင့်ဒီတဏ္ဍာသည်ကိုယ်ကိုမနစ်ဆက်ဘူးလားနေဆက်နေလား။အဲ့ဒီတဏ္ဍာတရားဒီအတန်ကြားတော့လဲပဲဟောသူကနေရာယူတယ်။အနံ့လေးနဲ့နှာခေါင်းဆုံမြန်တော့လဲတဏ္ဍာကနေရာယူတယ်။အရတာနဲ့လျှာလေးတွေ့ပြန်တော့လဲစားတော့လဲကိုကြိုက်ထားလေးစားခြင်းလဲဆိုတော့တဏ္ဍာလာပြန်တယ်။ဒါမြင့်ဒီတဏ္ဍာသည် hari khanda yare puko dai ko acho kaung kaung nay nisin nisin chho pi lo swae kho twa dai a twa jaw mulo tro sin mya ka tanar nau ko da kaung kaung ma pa au la a lo so yin tu ouk chouk de kan ni ma da mya sati so de dukkha jauk the pyan ma jaw la ja la a lo so yin yan tu ga bane yaw patu de ba ni tanar upadanaka da jaw mulo yan tu toung yaw yan tu toung yaw wai mwe nau မဖောက်ဒုက္ခတွေးရမြည်ရံသူ၃ယောက်ဝိုင်းမွေနောက်မဖောက်ဒုက္ခတွေးရမြည်ရံသူ၃ယောက်ဝိုင်းမွေနောက်မဖောက်ဒုက္ခတွေးရမြည်ဩဒုက္ခတွေဘာကြောင့်များတွေးနေကြတယ်လဲမေးရင်ဒီရံသူ၃ယောက်မွေနောက်နေလို့မှတ်ထားလိုက်ပါ။သူတို့ကမမွေနောက်ရင်ဒုက္ခရောက်ပါမလား။ အခုဒုက္ခဘာကြောင့်ရောက်တဲ့လဲမေးရင်ရဟန်သူ၃ယောက်၊၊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 ၊ အဲ့ဒါကြောင့်မလို့သုငါမြ as ွာသုငါမြ as ွာနေစင်မာနေစင်မာကံတာပြုလုပ်နေကြသည်ကံတာပြုလုပ်နေကြသည်သုငါမြ as ွာသုငါမြ as ွာနေစင်မာနေစင်မာကံတာပြုလုပ်နေကြသည်ကံတာပြုလုပ်နေကြသည်ဘာတွေလုပ်နေကြ